Beruni nema piano meare subject general dini achene yu biro tenja to ma phibare chuno pathama dutiya apu sarutha thene no la ro achayi ho khe de da song di te chen do chuno ne bero sia tomari ne chong da li le ana le tu li ne khat na li ho chin lo chuno tu li ho le shi ba le so dini ne tu li ho ma baရှင်တဲ့လူလည်းမအိတ်ခင်ပြီးဖို့ကြိုးစားမယ်တော့လူငယ်တွေငယ်ရောက်သွားတယ်ဆိုရင်တော်တော်ပဲကောင်းဆိုးပါပဲအားလုံးကိုကင်တက်မယ်ဆိုရင်တော့2 နာရီ 3 နာရီဟောချင်တာပေါ့တော့ညာကြီးဟောလာတယ်အမင်္ဂလာရှိတယ်တူနဲ့ဟောတော်ဖို့ကမင်္ဂလာရှိတယ်ပြန်၍ဟောဖိတ်ချင်းခံမယ်ဆိုတော့ကျွန်တော်တို့ဒီပြီးခဲ့တဲ့ညမှာအများကြီးကျွန်တော်တို့သင်ခဲ့တယ်Redemption and justification by faith. Redemption is not justification by faith. At the same time, justification by faith is not redemption. Redemption yabo ha yuji chimulu edi redemption yabo bare. Mulu Muslim Hindu alo tro beruni nema phalo mayare subject general dini achene yu biro tenja to ma phibare chuno pathama dutiya apu sarutha thene no la ro achayi ho khe de da song di te chen do chuno ne bero le da ro ma twat ba ne no di lu phiကျွန်တော်ရဲ့တက်တာမှာတခါတလေကောင်းကင်တက်မဲ့ပုံစံတခါတလေငရဲတော့မဲ့ပုံစံနောက်ပေါ်မှာကောင်းကင်တက်မဲ့ပုံစံဒီအပငရဲတော့မဲ့ပုံစံအဲ့ဒါလို့မဖြစ်နိုင်ဘူးကောင်းကင်တက်မဲ့ပုဂ္ဂိုလ်ဟာလွယ်နဲ့လူဆိုးမဖြစ်နိုင်ဘူးလူဆိုးရလည်းကောလွယ်နဲ့လူကောင်းမဖြစ်နိုင်ဘူးနော်ဒီကျွန်တော်တို့ဗာလဲမြန်မာစကားတွေကြည့်မှာပဲနောက်ပြီးတော့Illuminati ကသူတို့ရုပ်ရှင်သူတို့လုပ်ထားတဲ့ဒီအင်္ဂလိပ်စကားတွေတွေ့မှာပဲနောက်ကိုရီးယားစကားတို့စပန်အင်ဒီယာတို့ကျွန်တော်တို့ကြည့်လိုက်ရခါမှာလူစုသူတို့လုပ်မဲ့အခါကျတော့မျက်နာမှာလည်းပဲအမတားမဘယ်လိုလဲမျက်နာပြက်တဲ့ဘယ်လိုလဲအပြိုလေးတွေအတွက်တော့ကိုယောက်ျားအနေနဲ့ယူမဲ့ပုံစံမှုပေါ်တဲ့ယောက်ျားကြီးနေလေးမှာလည်းအဲ့ဒီပုံစံနဲ့ရုပ်ဆိုးတဲ့ပုဂ္ဂိုလ်တွေကိုသူတို့လုပ်နေရှိပါတယ်အဲ့ဒီနေ့တိုင်းမှာနော်မရဲသွားမဲ့ပုဂ္ဂိုလ်တွေဟာလွယ်နဲ့ကောင်းကင်တက်မဲ့ပုံစံမပေါ်ဘူးအဲ့ဒါဘယ်လိုမရဲသွားမဲ့ပုဂ္ဂိုလ်ဟာကောင်းကင်တက်ချင်တဲ့ဆန္ဒဘယ်လိုရှိမလဲဆိုတော့ယုံကြည်ခြင်းအဖြစ်ဖြောင့်မတ်ခြင်းပဲအဲ့ဒါကျွန်တော်တို့လမ်းရှိပါတယ်ဆိုတော့ redemption ဆွေးနွေးခြင်းအမတားမအရေးကြီးတယ်အဲ့ဒီ redemption ဆွေးနွေးခြင်းကိုယုံကြည်တော့သူအပေါ်လို့ဒီဖြစ်စီခြင်းတို့မရောက်တည်ခြင်းရမယ်နောက်ပါလဲဆိုတော့ယုံကြည်ခြင်းဟာတည်ငြိမ်ခြင်းအဖြစ်ရရှိပါတယ်တော့တည်ငြိမ်ခြင်းဟာယုံကြည်ခြင်းမဟုတ်ဘူးအဲ့ဒါကျွန်တော်တို့နားလည်ဖို့လိုပါတယ်ဒီနေ့မှာကြွားရောက်လာတဲ့တက္ကသိုလ်ကျောင်းသားဆရာမတွေနောက်မိသားစုပကတိနံပါတ်တွေအားလုံးဒီဘက်တရင်းကားတွေပြီးတော့မွေးဖွားတဲ့အကြောင်းဂရနေကုန်းပေါ်မှာအတိခံသွားတဲ့အကြောင်းတော့အားလုံးတော့သိကြပါပဲတော့အဲ့ဒါယုံကြည်ခြင်းမဟုတ်ဘူးတိချင်းဟာယုံကြည်ခြင်းမဟုတ်ဘူးယုံကြည်ခြင်းဟာတိတန်ဖြစ်ပါတယ်ယုံကြည်ခြင်းနဲ့တိခြင်းဟာအဖြူနဲ့အနဲလိုကြွားပါတယ်ယုံကြည်ခြင်းဟာဘယ်ကနေစလာတယ်ဆိုတော့ခရစ်တော်ကိုရဲ့ကယ်တင်ရှင်နဲ့ကျွန်တော်လက်ခံတဲ့အခါမှာယုံကြည်ခြင်းဟာဒီမွေးထွားလာပါတယ်အခုတမရထောက်ကအမေရိကန်နိုင်ငံမှာတမရဖြစ်ပါတယ်ကျွန်တော်တို့သိပါတယ်အားလုံးယုံကြည်ကြပါတယ်တို့ကျွန်တော်တို့ရဲ့စာဖို့လူကြီးတို့မဟုတ်အခုဘုရားကျောင်းပြည်တာနဲ့ပေါ်လာပြမယ်ဘာလို့မဲဘာဒါမလို့နဲ့ဒါလို့ဘာဒါကြီးထပ်ကဘာမှကျွန်တော်တို့အပေါ်မှာစကားမပြောတော့ဘူးထပ်အိမ်ဖြူတော်မှာစီပြီးတော့တခါတလေ green house မှာတခါတလေ white house မှာထိုင်လိုက်သူထိုင်လာကျွန်တော်တို့သိပါတယ်ဒါတော့ယုံကြည်ခြင်းနဲ့အဲ့ဒါနိုင်စိတ်လို့မရဘူးယုံကြည်ခြင်းကတော့ဓမ္မတာမှာထူးခြားပါတယ်
ဒါနဲ့ဒီ justification by faith how to receive justification by faith တော့နဲ့ပတ်သက်ပြီးတော့အမတားမှ subject များတဲ့အတွက်ကြောင့်အပိုင်းအများကြီးပိုင်းသွားပါတယ်။ Now ဘုရားသခင်ခွင့်ပြုတဲ့ဆိုရင်မကြခင်မှာကျွန်တော်တို့ကေတင်ချင်းအကြောင်းကိုငုံချုပ်သွားမှာဖြစ်ပါလေ။ကျွန်တော်ပြောတဲ့အထက်မှာဘာအရှိကြီးဆိုလဲဆိုတော့ခရစ်တော်ဟာ the greatest thing the greatest ဘယ်လိုပြောရမလဲအရှိကြီးဆုံးဖြစ်ပါလေ။ for နဲ့ gain ကစားတာအရှိကြီးဆုံးမဟုတ်ဘူး။အဲ့ဒါအပိုင်းတစ်ထောင်မှာတစ်ပိုင်းတော့မှမပါဝင်ဘူးကေတင်ချင်းမှာအမတားမှပြီးမွားတဲ့ဟာဖြစ်ပါလေ။ခရစ်တော်ကိုတည်တာအမတားမှအရှိကြီးပါလေဆိုပြီးတော့ဒီနေ့မှာတက္ကသိုလ်ကျောင်းသားနဲ့ဆရာသမားတွေအားလုံးကိုတိုက်တွန်းအားပေးစကားပြောချင်ပါတယ်ကျွန်တော်တို့ဒီနေ့မှာဘာလို့ဆိုလဲဆိုတော့ခရစ်တော်ပဲဖြစ်ပါတယ် Jesus is all the answer လည်းဖြစ်ပါတယ်မိခွန်းအဖေအားလုံးမှာခရစ်တော်ဖြစ်ပါတယ်အခုကျွန်တော်တို့ဘာချုပ်တဲ့လဲဆိုတော့ခရစ်တော်ချုပ်တဲ့ပါတယ်တိတ်ဒီကိုပြေပေါ်၌တာစိတ်တူတော်ဖြစ်လို့ပါကမိကြီးပေါ်ရအစပြုရမည်တိတ်ရဲ့တက်တာတွင်တိတ်နှစ်သက်မွေးလူထားသောအကျင့်စာရိတ္တသည်ဒီချင်းတရားဖြစ်၎င်းထားမြောက်ရှင်ပြန်ချင်းတရားအဖြစ်၎င်းပြောလဲသွားမည်မဟုတ်ပါတဲ့ဖတ်လို့ရတယ်နော်ဆရာပေါ်လို့ဖတ်လို့ရလားဖတ်လို့ရတယ်နော်တိတ်ဒီကိုပြေပေါ်၌တာစိတ်တူတော်ဖြစ်လို့ပါကမိကြီးပေါ်မှာအစပြုရမယ်မြေပေါ်မှာတော့အထူးသဖြင့်ဘောလေးကျောင်းသားတို့ဒီဓမ္မကျမ်းစာတော်မှာတက်ရောက်လာပြီးတော့ကျွန်တော်တို့ဓမ္မမှုဆောင်နေတဲ့တက်ရောက်နေတဲ့အချိန်မှာကျွန်တော်တို့ဟာတန်ဆင်းသူမဖြစ်ဘူးဆိုရင်အိမ်ပြန်တဲ့ခါကျတော့ဘယ်လိုဖြစ်မလဲစိတ်ပြည့်စရာဖြစ်မှာပဲနော်ဒီမှာလည်းဘာမှမဟုတ်ဘူးဆိုရင်အိမ်ပြန်တဲ့ခါကျတော့မျောလင့်စရာရှိတော့မှာမဟုတ်ဘူးဒါကြောင့်ဒီနေ့ကနေစပြီးတော့ကျွန်တော်အားလုံးပြောလဲကြဆိုခရစ်တော်စီမှာတော်ကြဆိုအဲ့ဒါ justification by faith ရဖို့ဟာအတိတ်ကပဲဖြစ်ပါတယ်။တင်းရင်ထောင်းတဲ့ပဝန်းကျင်ကပါလာပြီးပဂရိစိတ်ဒီသဘောထားနဲ့တင်းတိုင်းမှာထားလာပြီးဖြစ်ပါတယ်။ခရစ်တော်တို့တရားကျင့်ကြွလာတော့အခါမှာဘယ်သူကိုတင်းရှိမလဲဆိုတော့သူ့ကိုချက်တော်ပုဂ္ဂိုလ်ကိုသူတင်းရှိမယ်။ဂျာစာနဲ့အမေနေတဲ့ပုဂ္ဂိုလ်တွေဂျာစာကိုအမတားမလေးစားတဲ့ပုဂ္ဂိုလ်ကိုသူကောက်ကဲမှာခေါ်ဆောင်တော့မှာဖြစ်ပါလေဒီဟာလေးနဲ့ဂိမ်းသမားတွေတော့ကြာရက်ခဲမှာဖြစ်ပါလေသူတို့ကတော့နှစ်ပေါင်းတစ်ထောင်ကြာမှပဲတရားရှင်ပြီးမှပဲနေသွားဖို့သူတို့ကြိုက်သူတို့ဘုရားသခင်ကသူတို့ကိုတင်းဆိုင်ကနေပြန်ခေါ်ထားပြီးတော့ခရစ်တော်ရဲ့ဘုရားတော်ကိုသူတို့နှစ်ပေါင်း100လောက်ဖိုးမြော်ပြီးတော့နေထဲမှာခက်ပြီးနည်းနဲ့ကြွသွားကြမှာဖြစ်ပါတယ်။ယခုအချိန်မှာသူတို့ပျော်ပါကြတယ်ကြာညာဟာနိုင်ပြီအဲ့ဒါလိုပြောကြတယ်။ဒါတော့ဘီချိတ်ထားတယ်တခါတလေကမပေါင်းစော်ပြောရမလားမတော်တဆကျမ်းစာဖတ်နေတယ်အဲ့ဒီကလွဲလို့မဖတ်ဘူး။ဂိမ်းတော့ဘာဂိမ်းထွက်လာတယ်အဆင့်1 2 3ဘယ်လောက်ရှိပြီလဲမသိဘူးမပြီးနိုင်ဘူးနော်ထီတော်ပြန်လဲကြွလာတော်မူသောအခါကျွန်တော်တို့အချင်းစာရိတ္တကိုပြောလဲရတော့မဟုတ်ပါတဲ့ပြောလဲလို့ရမှာမဟုတ်အခုပြောလဲရမှာဖြစ်ပါတယ်ခရစ်တော်ကိုယ်ထုံထဲလို့ခေါ်ဆောင်ထားတဲ့တေတို့ဒီအမားနဲ့အမှန်ကိုခွဲခြားသိမြင်ကြတယ်တေ၌စိတ်ကရက်စက်သောစိတ်ဝင်လာရဲ့တဲ့ဝိညာဉ်စာပေကကျက်နဲ့ကျက်တိုက်ခိုင်းတာခွင့်ပြုလားဒရိစာတိုက်ခိုင်းတာခွင့်ပြုသလားမပြုဘူးအဲ့ဒါစိတ်ကရက်စက်တဲ့သဘောပဲဖြစ်ပါတယ်ထူရင်းသဘောပဲကျွန်တော်ခက်မြင်လူငယ်တွေကသူတို့ဂိမ်းကစားကြတယ်အဲ့ဒီပုံကိုယ်တွေဟာဘယ်လိုဖြစ်သွားကြမလဲဆိုတော့သူတို့ဟာကြားစာတဲ့ဂိမ်းတတိယတော့ဘယ်လိုဖြစ်သွားမလဲဆိုတော့အတိတ်တော်ကနေသူတို့ထွက်သွားမယ်နောက်ဆုံးနေ့ဆရာဖြစ်ပြများစာအုပ်ကိုဖတ်ပါယူကြည်ချင်းကိုစွန့်ခွာတော်များကိုအသုံးပြုကာစာတာအမှုဆောင်တို့မိလိဒီဟုတ်ကျမ်းစာကပေါ်ပြထားပါလိတဲ့သူတို့ကိုအသုံးပြုကာကောင်းကင်ကနေမြေကြီးခေါ်ချမယ်တဲ့ယေရကြအခန်းကြီး73မှာကျွန်တော်တို့တွေ့ပါတယ်နော်ကောင်းကင်ကနေဆာလမနာလူရောဆောင်ပြီးတော့ကောင်းကင်ကနေမြေကိုခေါ်ချမယ်နောက်ဘယ်သူတွေကိုအသုံးပြုမလဲအခုကိုယ်လေးကြောင်းမှာရှိတဲ့ဂိမ်းသမားတွေကိုအသုံးပြုပြီးတော့ကောင်းကင်ကနေမြေကြီးကိုခေါ်ချမှာဘာဖြစ်လဲ
သူတို့ကရက်ဆက်ပြီးတော့စင်ကားတဲ့စိတ်တဘောဒီမှာထားပြီးသူတို့ကဦးနောက်ထောင်သွားပြီးစာတန်အမတာမှကြိုက်တဲ့ပုံကိုယ်တွေဖြစ်ပါတယ်ဒီနေ့ဟာနောက်ဆုံးဂိမ်းကြီးဖြစ်ပါစေလို့အိမ်ပြန်လာတဲ့ဘောလာပြန်လာတဲ့ဖုန်းကားတွေဂိမ်းကြီးပေါ်ပုံလုံးဖြူပါဆိုပြီးတော့ဒီမှာကျွန်တော်ဓမ္မဆရာဟောနေပါတယ်ခရစ်တော်ဒီညမှာလာတဲ့ရှင်သူဘာပြောမလဲ Come unto me ဝလီပေပါမတော်တော်မရှိလာပါပြောမယ်ကိုယ်ကြောင့်ကြောင့်တော့ဒါဖြူပါဒါရီတော်ပြီဒါရီကိုကြည့်ပါနော် Why we won't take these out? ဒါရီကိုကြည့်ပါဘာနဲ့တိုက်တာဖြတ်တာ We probably won't take it out, but we're getting some English translation. Oh wait, no, maybe they will. Yeah, that one's done. That's good. That's good. Since it's so good. Yeah, that's a little bit of alright. တိုက်တာတပ်ဖြတ်တာ Heroes of the Lord, let's go for it, guys. ဒါကလည်းတော့ဘာမှကိစ္စမရှိတော့ဘူးအဲ့ဒီပုဂ္ဂိုလ်ဆာလာကသူ့ကိုပြောကောင်းကင်ကနေလူကြီးကိုခေါ်ချခိုင်းမှာတေလိုက်စင်ကရက်ဆက်တော့စိတ်ဝင်လာပြီးတော့ဒိတ်ကစားတာအကျော်ဖြစ်ရှိတာဖြစ်ပေါ်ပဲရှိပါလေအမျိုးသားဆောင်မှာစင်ကာရက်ဆက်တော့ဘယ်နေရာမပြောချင်ဘူးဘယ်နှပေါင်းမှာရောက်လာပြီလဲအမျိုးသမီးဆောင်မှာဘယ်နှပေါင်းရှိမှရောက်လာပြီလဲသူတို့ကိုအတုံးပြုတ်ကစာတန်ကမိကောင်းရတဲ့မိကိုခေါ်ချမှာလူတီတာသူတို့ဘာမှကိစ္စရှိတော့မှာမဟုတ်တော့စင်တော့ပြီးတော့သူတို့နဲ့တုံမရှိတော့တဲ့အခါကျတော့စာတန်ကသူကြိုက်တယ်လို့လုံအောင်လုံနိုင်အောင်အခုဒီရှယ်ဖုန်းကိုအတုံးပြုတ်ကဂိမ်းကစားခိုင်းပါလေအမတမလေးနဲ့တဲ့ဒီဇကာရီယာဘေကာရီလာတယ်ဆိုတော့နော်စာတန်ရဲ့ပြိမာန်တော်ကနေလာပါတယ်ဓမ္မတက္ကသိုလ်ကျောင်းဒီအမျိုးသားဆောင်မှာဖြစ်ဖြစ်အမျိုးသမီးဆောင်မှာဖြစ်ဖြစ်မရောက်လာရှိခြင်းကိုတပိစီနဲ့လက်ထုတ်ကြပါတော်ပြီကျွန်တော်တို့ဘာကိုစားပြရမလဲဆိုတော့ခရစ်တော်ကိုဦးစားပြရမှာဖြစ်ပါလေနော်တန်တင်ဒီကောင်းကင်ဘုံ၌တန်စင်တို့ဖြစ်လို့ပါအမိကြီးပေါ်တယ်အစပြရမည်ခရစ်တော်လာတဲ့အခါမှာနော်ဘယ်လိုတွေကိုသူသိသိမလဲကျင်းတော်တကားတို့ဝင်ကြတော့ပစ္စည်းချင်းတို့ရောက်တော်လာတဲ့တကားတွေကျဲဝန်းဒီဖြစ်လေဝင်တော်သူတို့ဒီများကြ၏အသက်ရှင်ချင်းတို့ရောက်တော်လာတဲ့တကားတွေအလုံးကြီးမြောက်ဒီဖြစ်၍တွေ့ဝင်တော်သူတို့ဒီနဲကြ၏ဓမ္မတက္ကသိုလ်ကျောင်းမှာကျွန်တော်တို့မတွေ့နိုင်ဘူးရှိဘယ်တော့တွေ့မှာလဲနော်အိမ်ပြန်မှတွေ့မှာလားအဲ့နောက်ကြမှာနော်ဒီမှာပူပြီးတော့တွေ့လွယ်မယ်နော်ဒီမှာပူပြီးတော့တွေ့လွယ်မယ်ဒါကြောင့်အိမ်မပြန်ခင်မြန်တွေ့ပါလို့အဲ့ဒီကြီးမြောင်းသောတကားကိုဝင်ဖို့ဒီနေ့မှာတိုက်တွန်းအားပေးစကားပြောချင်ပါတယ်အဲ့ဒီမောင်ဟာခရစ်တော်ကိုနောက်ကျောခိုင်းပြီးတော့နေတဲ့အချိန်မှာသူကတော့နေရမီအနာရပါတယ်သူကဘုရားသခင်ရဲ့တာသမီမဟုတ်ဘူးဘုရားသခင်တာသမီဖြစ်ဖို့ဘာလို့ရမလဲဆိုတော့ခရစ်တော်ကိုယုံကြည်ခြင်းအဖြစ်ကိုယ့်ရဲ့ကယ်တင်ရှင်အနေနဲ့လက်ခံရမှာဖြစ်ပါတယ်ခရစ်တော်ပဲသူလှည့်တဲ့အခါမှာအတ္တပါမွေးဖွားခြင်းစပါတယ်ဒါနဲ့ခရစ်တော်စီတူလာရမှာဖြစ်ပါတယ်တချို့တွေကတာယေနီစီဆိုပြီးတော့တချင်းဆိုပြီးတော့ကိုနေတဲ့နေရာမှာတာယေနီစီတော်မူပါနီစီပါကိုတော်အပါဆိုပြီးတော့သူတို့ဒီမှာတချင်းဆိုနေကြတယ်အဲ့ဒါဖြစ်တော်ရှိလာတာမဟုတ်ဘူးခြေတော့ညောင်းနေတဲ့အခါသူတို့ရပ်သွားမှာခရစ်တော်စီသွားတဲ့ပုဂ္ဂိုလ်ကခရစ်တော်စီရောက်မှာပဲနော်ခရစ်တော်စီမှာကျွန်တော်တို့မင်းညာခ
ပြောတယ်လို့စက်ကအနှံလိုက်တဲ့အခါမှာကိုယ်တော်တို့ဒီစိတ်လုံးဖြူစင်၍တန်ဆင်းခြင်းတို့ရောက်ရှိခြင်းမှာခါသောခွက်ကိုတောက်စီတော်မူကြောင်းကျမထာဝရဘုရားကရုပ်ပိုင်းတွင်ဖော်ပြထားတော်မူပါသည်စိစာပင်များစာမျက်နှာ69ဓမ္မတက္ကသိုလ်ကျောင်းသားအားလုံးဆရာသမားတွေနဲ့ဒီနေ့မှာကြွရောက်လာတဲ့အတဲတော်တင်သားအားလုံးကျွန်တော်ဗာတိုက်တွန်းခြင်းတယ်ဆိုတော့ခရစ်တော်ရှိကျွန်တော်တို့တွားတဲ့အခါမှာခါသောခွက်ကိုကျွန်တော်တို့ကိုဘုရားသခင်ကတောက်ခိုင်းမှာဖြစ်ပါတယ်အဲ့ဒီဘာခါတဲ့ခွက်ပဲအဲ့ဒါဒုက္ခဆင်းရဲခြင်းပေါ့နော်ဒါနဲ့ပြဿနာတွေလာမယ်စူပိန်တွေကျွန်တော်တို့နေမယ်စူပိန်တွေနေမယ်အဲ့ဒီစူပိန်တွေနေတဲ့အခါမှာကျွန်တော်တို့ဘာလို့ဖြောပြရမလဲကျွန်တော်တို့မှာအကာအကွယ်ရှိတယ်ဘာလဲအကာအကွယ်ခဏလေးဆိုရအောင်ကိုတော့မပိုင်တဲ့ဒီလက်ကြီးထဲမှာဒီကဘာလက်ကြီးထဲမှာဆိုတဲ့ချင်းတမိုင်းလေးပဲဆိုရအောင်နော်ကျွန်တော်တို့ခရစ်တော်စီမှာကျွန်တော်တို့သွားတဲ့အခါမှာဘယ်လိုဖြစ်မလဲဆိုတော့နော်အိမ်မှာခရစ်တော်စီမှာကျွန်တော်စကားနားလိုက်တဲ့အခါမှာဘယ်လိုဖြစ်မလဲစာတန်ကအဲ့ဒါကြိုက်မှာမို့ဘုရားသခင်ကလည်းကျွန်တော်တို့ကိုဆက်ရှိတာဟောမြေပုံမောင်နှမတို့ဆူတောင်းကြည့်ပါအိုးဖဒီနေ့ကနေပြီးတော့ကျွန်တော်ကျမလေးခရစ်တော်နဲ့တာ၍ဤစီခြင်းပါလေဆိုပြီးတော့ဘုရားသခင်စီမှာကျွန်တော်စကားနားလိုက်တဲ့အခါမှာဘာပြဿနာကြုံလာမလဲဆိုတော့အိမ်ရှိမှာဘိန်း20ကားနဲ့ဒုက္ခတွေအဖာလိုက်ချလာတယ်ဆူတောင်းတာမြတ်ကြီးဒုက္ခတွေရောက်လာတယ်မယုံရင်ကြည့်ပါခရစ်တော်စီမှာတကယ်တွားချင်တဲ့ပုဂ္ဂိုလ်အားလုံးဟာဒုက္ခတွေနဲ့ကြုံတွေ့ပါတယ်သို့တော့အဲ့ဒီဒုက္ခရောက်လာတဲ့အခါမှာကျွန်တော်တို့ဘယ်လိုလုပ်မလဲအိုးယေရှုဆင်အီမနွယ်လာကျွန်တော်နဲ့အမေရာရှိချင်တယ်နော်ဆိုပြီးတော့ကျွန်တော်တို့ခရစ်တော်နဲ့အဲ့ဒါပြဿနာကိုဖြေရှင်းလို့ရပါတယ်။နာနဲ့ဒုက္ခတွေရောက်လာတဲ့အခါမှာစိတ်အားရောမယ်စိတ်ပြတ်မယ်ဆူမတောင်းချင်တော့ဘူး။နောက်တကယ်ဆူတောင်းတဲ့အခါကျတော့ဆူလောင်တာတွေပြောဆိုတာတွေကြားမယ်မျက်စိဖွင့်လိုက်တဲ့အခါမှာဘယ်သူမှအနည်းအနားမှာတွေ့မှာမဟုတ်ဒါတွေကြုံတွေ့မှာဂိမ်းသမားတို့ဒါတွေဂိမ်းတို့ဂိမ်းတွေကိုသင်တို့ရဲ့ဂိမ်းတွေကိုထားပြီးတော့လေညမှာဆူတောင်းကြည့်ပါဆူတောင်းထားမှာတော့ကြည့်ပါအိုးကိုတော့ပြောကြည့်ဆူလောင်တိုင်းကြားမယ်တူလာတယ်လို့ငွေလာတယ်လို့ကြားပေါင်လာတယ်လို့အတန်ကြီးကြားမယ်မရှိဖွင့်ကြည့်ဘာမှတွေ့မှာမဟုတ်ဘူးအေးကိတော့ခံစားသွားတယ်ဆိုတော့ကိုတော့ဝမ်းတာတယ်ကျွန်တော်ကိုချက်တည်တယ်လို့ပြောပါကျွန်တော်တို့ကိုခရစ်တော်ကဆွန့်ခေါ်လိုက်ပြီးဆိုရင်အတန်နဲ့ကြားမှာမဟုတ်စာတန်ကရီးပြီးတော့ဒီကောင်တော့ဘလောက်ကြာတို့လုံးနိုင်မလဲကြည့်နေမှာနောက်ဆက်မှာမို့တနည်းကြတော့ဘုရားတယောက်သူဆုတောင်းတယ်သူဆုတောင်းတော့သူကစီးသမားပဲစာတန်ကသူ့ကိုအမတန်မှမပြောလို့သူဆုတောင်းတဲ့အခါမှာဒီလိုသူဆုတောင်းတဲ့အခါမှာစာတန်ကသူ့မျက်နှာကိုဂျီနဲ့မျက်နှာတက်ပြလိုက်တယ်သူကလန့်ပြီးတော့ဟိဘယ်လိုလဲဆိုပြီးတော့တိုးလက်ကိုတော့ကိုင်းတဲ့လိုက်တဲ့အခါမှာမွေးထူကြီးနဲ့ဒီမှာတိုးလက်တဲ့မွေးထူကြီးနဲ့ဒီဘယ်လိုလဲဒီနေရာဒီကနေမရှိတော့ရတော့နှစ်ဖက်ဆိုတော့တော့လာချက်တီမွေးထူထားပြီးတော့ပြန်လာတော့ကျွန်တော်တို့ကလည်းဒီခမကြီးထဲမှာနေတော့ပဲအဲ့ဒါတပေါင်းရ7နာရီတော့ဖြစ်ပါတယ်ဒါနဲ့ဦးရှောင်းမကျွန်တော်လေးဆူတောင်းတာဒီလိုကျွန်တော်မျက်နှာကိုနတ်ဆိုးကမျက်နှာတက်ပြီးတော့ဆူတောင်းရင်းနဲ့ကြောက်လိုက်တာပြီးတော့လမ်းပြီးတော့သူပြီးလာခဲ့တယ်ဒါနဲ့သူကျွန်တော်ကိုင်းပြီးတော့ hey brother Jesus love you so much thank you ပြန်တော့ပါခရစ်တော်ကမင်းကိုအမတန်မှချစ်တဲ့အတွက်ကြောင့်စာတန်ကခင်ဗျားကိုနှမျောတယ်နော်တော့ပြန်ဆူတောင်းပါဆိုပြီးတော့ကျွန်တော်တို့သူ့ကိုပြန်ခိုင်းခဲ့ပါတယ်ဧကဲ့သို့လူငယ်တွေသူတို့ကြုံတွေ့ခဲ့ပါတယ်အဲ့ဒီဘဝတွေကိုလည်းပဲဒီပြောင်းရတောင်းသားတွေ
จงတွေ့ချင်ပါတယ်နောက်အပိတခုခုလှုပ်ဆောင်အောင်တွေ့ဆောင်ခြင်းခံမယ်ခရစ်တော်စီကျွန်တော်တကယ်တွားချင်တဲ့စိတ်ကရှိတဲ့ခါမှာဘယ်လိုဖြစ်မလဲဆိုတော့သံဃာမနာကကျွန်တော်တို့ကိုတွေ့ဆောင်မယ်ဘုရားသခင်ကလည်းအဲ့ဒါကိုအခွင့်ပြုတယ်ဘာဖြစ်လို့လဲဆိုတော့တကယ်ဘုရားသခင်ကကျွန်တော်တို့နီးချင်သလားဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုယ်တိုင်စမ်းချင်ပါလေနော်ခရစ်တော်ရဲ့ဗါတဲ့အချင်းစာရိတ္တခရစ်တော်နဲ့တကယ်ဘယ်လိုပြောရမလဲပူပေါင်းပြီးတော့အမှုဆောင်ဖို့သူဟာထိုက်တန်သလားမထိုက်တန်ဘူးလားဆိုပြီးတော့ဘုရားသခင်ကကျွန်တော်တို့ကိုစမ်းချင်ပါတယ်ဒီပင်တွေကိုသူတို့ဖြတ်တော်ပြီးတဲ့နောက်ပိုင်းမှာဒီတစ်ဖက်မှာတော့မက်ပင်နေနဲ့အိုးချောင်းနေနဲ့သူတို့တူးတွေစိတ်တွေအတွက်မက်ပင်ကြီးအများကြီးပဲစီတောက်ဖို့လည်းအများကြီးပဲတစ်ဖက်မှာတောင်ရှိတယ်အဲ့ဒီတောင်ကတောင်မဘာဒီနောက်ပြီးတော့ကြောက်တုံးတွေကြောက်တုံးကလည်းခြုံတွေရှိပါတယ်ဒါနဲ့မူတင်သွားတဲ့ညမှာပဲသူတို့ဣသရေလလူတွေကသွားရမယ်ဒါနဲ့မူတင်ကဆွေးပြီးဒါနဲ့ဣသရေလလူတွေသူတို့ထင်တာဘယ်လိုထင်တယ်လဲဆိုတော့မက်ပင်များတဲ့နေရာချောင်းတွေများတဲ့နေရာမှာမူတင်ကသွားမလားဘယ်ဟုတ်မလဲမူတင်ပဲသွားတယ်တောင်ပေါ်ပဲတက်သွားတယ်တောင်ပေါ်ပဲတက်သွားတော့ဘယ်လိုဖြစ်လဲဆိုတော့သူတို့တူးတွေစိတ်တွေသူတို့ရောအပါအဲ့တောင်ပေါ်ပဲတက်သွားတယ်သူတို့တူးတွေစိတ်တွေအတွက်တောက်ရည်လည်းမရှိဘူးမက်ပင်ပဲမက်ပင်စားမလဲသူတို့ပြောတယ်ငါတို့ဖျားတဲ့ခင်ဘာဖြစ်လို့ဟိုးပဲချောင်းပဲမက်ပင်များတဲ့နေရာမြင်ပြမှာကျွန်တော်တို့ကဘာဖြစ်လို့မခေါ်သွားတယ်လဲဆိုပြီးတော့သူတို့ဒီမှာမိသွားကြတယ်ထိုနေ့တော့ပဲအခုခက်နေခရီးန်ဒီဟာကျွန်တော်တို့ပြဿနာကြုံတွေ့တဲ့အခါမှာကျွန်တော်ဆူတောင်းလာမြတ်လေးဘာဖြစ်လို့ပြဿနာကြုံတွေ့တယ်လဲလို့ပြောကြတယ်အဲ့ဒီလိုမပြောရဘူးအဲ့ဒါဘုရားသခင်ကထားလာဖြစ်ပါလေနော်ခရီးန်တော်များစိတ်ပြည့်ပြီးတော့ဒီခရစ်တော်နဲ့ညီဖို့သူတို့ဆက်ညမတော်ချင်းနဲ့စိတ်ကရှိပါတယ်ပြဿနာမကြုံတွေ့ချင်းရင်စုမတော်နဲ့ကျမ်းစာလည်းမဖတ်နဲ့ရေးလည်းဆော့စာတန်သူကြိုက်တဲ့ခါမှာပြဿနာလာပြည့်လိုက်တယ်ဒါနဲ့ပြဿနာကြုံရင်းဒီဂိမ်းကစားတွေဖြစ်မယ်ဒါနဲ့တနေ့ကျတော့ငဲမှာကြမယ်ပြဖွေးတွေနဲ့အသက်တာပြောင်းလဲသွားမယ်ပြီးတော့ခရစ်တော်နဲ့ဘောင်ကင်မှာကျွန်တော်တို့ထာဝရအသက်ရှင်ဖို့ကျွန်တော်တို့လူချင်းနဲ့ဆိုရင်ခရစ်တော်ပဲကျွန်တော်တို့သွားရမယ်စင်ရခံပြီးတော့ခရစ်တော်ရှိကျွန်တော်တို့သွားရမှာဖြစ်ပါတယ်အဲ့ဒီမုံလည်းပဲတုံညာကနေပြီးတော့ဒီတုံညာမှာပဲဘယ်ညာပဲဘယ်မလို့ချင်းမဲနဲ့နံပါတ်1ကိုသွားချင်းတော့ဘုရားသခင်ကဤကဲ့သို့ခရစ်တော်နဲ့တကယ်နိချင်းတဲ့ပုဂ္ဂိုလ်တွေကိုသူကမဆားတယ်အဲ့ဒီပြဿနာတွေကိုသူပြီးရှင်းပြီးမယ်မမနံပါတ်1ရောက်သွားမယ်နော်နံပါတ်1ရောက်တာနဲ့သူဆက်သွားလို့မဲ့ခါမှာဘာကြောင့်တွေ့မလဲသူကလည်းနဲ့လူများလို့ဒီတေတို့ကိုနှင်းဆဲခြင်းအတိတ်ချင်းကိုခံစီခြင်းကအနှံကြလိမ့်မည်ငါ၏နာမကြောင့်လည်းခတ်သိမ်းတော်လူမျိုးတို့ဒီတေတို့ကိုမုန်းကြလိမ့်မည်တဲ့ကျွန်တော်စိတ်ထဲမှာကျွန်တော်တို့ဘော်ဒါကျောင်းမှာရှိတဲ့ကျောင်းသားတွေဓမ္မတက္ကသိုလ်ကျောင်းသားတွေဒီဂိမ်းကစားတာကျွန်တော်တော်ပဲစိတ်နာတဲ့အတွက်ကြောင့်ဂိမ်းပဲပြောနေတာနောက်အစီကုန်းမှာတက်တဲ့ကျောင်းသားတွေလည်းပဲဂိမ်းကစားကြမယ်လို့ယူဆပါတယ်ဒါကြောင့်ဂျေဇုခရစ်ခဏလေးတီးခံပါနော်ကျွန်တော်ခဏလေးပြောချင်တယ်တတိကြတော့ကျွန်တော်တို့ခရစ်အသက်တာမှာငြိမ်းချမ်းခြင်းရောက်လာမယ်အဲ့ဒီငြိမ်းချမ်းခြင်းရောက်လာတဲ့ခါမှာကျွန်တော်တို့ရဲ့ယာပေါ်ချေးဆုံးကဘယ်ကနေထွက်လာမလဲအပြင်ကလိုလားအထက်ကလိုလားအထက်ကလိုအဲ့ဒီအထက်ကလူထက်ကကျွန်တော်တို့ယာပေါ်ချေးဆုံးကဘယ်လိုဖြစ်မလဲအခုအချိန်မှာဘုရားကျောင်းမှာဂိမ်းသမားတွေသူတို့ဂိမ်းကစားတာလည်းပါတယ်တိုက်တာဖြတ်တာလက်ဘိန်းဖြတ်တာသူတို့စိတ်ထဲမှာရှိတယ်အဲ့ဒီပုံကိုယ်ရာကျွန်တော်တို့ရဲ့ယာသူအကျေးဆုံးဖြစ်မယ်ဒိဋ္ဌိမားတွေလုံးတော့မရဘူးဆိုရင်တိမ်တို့ရဲ့နောက်ဆုံးကဘာလဲဆိုတော့ဒီခရိယာရဲ့အသိန်းတော်ရဲ့ယာသူအကျေးဆုံးနဲ့နှုတ်ဘုံချုံသွားမှာဖြစ်ပါလေမြေကုံမောင်မတို့ကျွန်တော်တို့ဟာဒုက္ခဆင်းရဲခြင်းနဲ့ရင်ဆိုင်ရမှာဖြစ်ပါလေဒီထားတော်မူတဲ့အတိုင်းလက်ခံတပ်သုံးတော်သူတို့တွေနောက်တစ်ခွက်ထား၍တောက်ရကြလိမ့်မယ်အဘယ်ကြောင့်ဆိုတော့ပထမတစ်ခွက်ပြင်ကြံကြလို့ထားတော်မူသောပုံစံအတိုင်းစိတ်နှလုံးတွေအကျိုးတရားမှုမရှိသေးလို့ဖြစ်ပါလေတဲ့ဒုက္ခတစ်ခုခံရုံနဲ့ခရစ်တော်နဲ့ကျွန်တော်တို့မတူနိုင်ဘူးဒုက္ခခံမယ်
老的看到到时的就啥批语，都的你有钱，你当钱给你苏巴嘎了光，谁么听不唱给你讲，你苏巴嘎了光，不愿看的呢，是吧？就都是嘛，要拿来都看哈，最多呢，你的批几的批么，都到那里都看哈，把都看批么嘞，等你加入美国，今年入美国嘛你嘞。ဒေါ်လာအများကြီးရတယ်ဒါကြောင့်ငွေကြီးပြဿနာတော့မဖြစ်နိုင်ဘူးတိုးတော့ဘာပြဿနာကြုံမလဲတော့ကျွန်တော်မသိဘူးလာပါပဲလို့ပြောလိုက်ပါတယ်ဒါနဲ့တို့ကြုံသွားပါတယ်တို့ပြဿနာကိုတော့ကျွန်တော်မပြောချင်ပါဘူးငွေကြီးပြဿနာမဟုတ်ဘူးပြဿနာတမျိုးဘုရားသခင်ကပြီးလိုက်ပါတယ်နော်ယမတာမှခက်တယ်ဆိုတော့ဒီပြဿနာရာကျွန်တော်တို့ကြုံတွေ့ရမှာဖြစ်ပါတယ်အော်ဒါနဲ့နံပါတ်1ကနေနံပါတ်2သွားမယ်မောင်မောင်ကအကေဒုတိယချိန်တော့ခွဲပြင်လဲအထူးတဲ့မှုမရှိသေးပါကအထူးတဲ့မှုရှိသေးအတိုင်အောင်တစ်ခွက်ပြီးတစ်ခွက်ထပ်တလဲတဲ့တောက်ရကြပါမည်ထပ်တလဲတဲ့တောက်ရမှာဖြစ်ပါလေနံပါတ်3ကနေနံပါတ်4သွားမယ်ဘုရားသခင်ကကျွန်တော်တို့ဒီတန်ဆင်းစင်ကြယ်စီအောင်အတွက်ဆက်တော်ချင်းမြင်းနဲ့အကြီးကိုကျူ၍စုံစမ်းခြင်းကိုခါရခွင့်ပြုတော်မူပါသည် Final Messenger တို့အဖွဲ့ကာကတာမြို့မှာသူတို့ဗီဇာတောင်းပြီးတော့9ယောက်တန်းစီကြတယ်9ယောက်ဗီဇာရသွားတယ်အနောက်စစ်ကျင်ရောက်ဟာအပြူလေးတုံးဖြစ်ပါတယ်ဒါနဲ့သူ့အနောက်မှာလူပြူတယောက်2ယောက်ကြာတယ်ဒါနဲ့အဲ့ဒီမကြီးကစစ်ကျင်ရောက်သွားတော့မဲ့အခါမှာသွားထပြီးတော့လက်ဖက်ရည်သွားတော့လက်ဖက်ရည်တော့ပြီးတော့ပြန်လာတယ်ဒါနဲ့အဲ့ဒီအပြိုလေးကလည်းသူအင်တာဗျူးလုပ်လိုက်တော့ဗီဇာမရတော့ဘူးနောက်ပုဂ္ဂိုလ်လည်းမရတော့ဘူးသူတို့နှစ်ယောက်မရတော့ဘူးဒါနဲ့အဲ့ဒီအပြိုလေးကငိုပြီးတော့ကလကတ္တာမြို့မှာကလာစကားလည်းမတတ်ကျွန်တော်အဲ့ဒီတော့သူအနာမောင်ရှိဘူးဒါနဲ့သူသွားတဲ့တကယ်ချင်းကကျွန်တော်ကိုဖုန်းလာဆက်တယ်ဆရာကြီးအဲ့ဒီကျွန်တော်အပြိုလေးကိုနှိမ့်တင်ပါဦးအမေရိကန်ကနေကျွန်တော်သူ့ကိုဖုန်းဆက်တယ်ပြိုလေးရဲ့ငိုတယ်နော်တော်တော်နားတယ်နော်လို့ပြောတယ်အေးနားတယ်ပြောလိုက်တယ်ဘုရားသခင်ကခင်ဗျားကိုမြစ်ဖို့ထဲမှာထဲ့တယ်ဆိုတာသိကြလားဘာဘုရားသခင်ကမင်းကိုမြစ်ဖို့ထဲမှာထဲ့ပါတယ်ဒုက္ခခင်ဗျားခံနေလို့ပါတန်ရကျွန်တော်မအောင်မြင်ဘူးနှစ်နာရီစကားပြောတယ်မအောင်မြင်ဘူးဒုတိယညပြန်ပြောတဲ့အခါမှာအောင်မြင်သွားတယ်သူအမတော်မှဝမ်းသာသွားတယ်ကျွန်တော်တို့ဒီအခက်ခဲများနဲ့ရင်ဆိုင်ပြီးကြရကပင်ကျွန်တော်အတ္တတာတွေသခင်ခရစ်တော်ပြုပြင်လူတော်မူသည့်အရာများရှိသည့်ချင်းကြောင့်ဖြစ်ပါသည်ကျွန်တော်ဘာဖြစ်လို့ဒုက္ခကြုံတယ်လဲကျွန်တော်တို့အတ္တတာကိုဘုရားသခင်ကပြုပြင်ခြင်းရဟာရှိလို့ဖြစ်ပါလေကျွန်တော်အတ္တတာတွေကိုယ်တော်၏ဘုံတော်ကိုထင်ရှားစေနိုင်သောအရာတစ်စုံတစ်ခုကိုမြမရှိတဲ့ကိုယ်တော်ဒီအချိန်၍ကျွန်တော်တို့ကိုတန့်စင်ရှိမဟုတ်ပါကြောက်ဆိုင်အပေါ်မှာဘုရားသခင်ကအချိန်မယူဘူးဘုရားသခင်ကကျွန်တော်တို့ဒီတန့်စင်စင်ကြယ်စီအတွက်စစ်တော်ချင်းမိနဲ့အကြီးကိုသူရဲ့ဆုံးချမ်းချင်းကိုခံရဖြစ်ပြုတော်မူပါသည်အဲ့ဒီကြောင့်ပြူလေးကိုသွားဆင်းကြတော့သူတဘောပေါက်သွားတယ်သူကဝန်တာတယ်ဖုန်းလာဆက်တော့ဝန်တာတယ်တမီးဘုရားသခင်ကတမီးကိုမြစ်ပူထဲမှာထည့်လိုက်တာတော်တော်နာတယ်တမီးငိုတယ်နော်ငိုတယ်အခုတော့ငိုတော့ဘူးတဲ့ဒါဆိုရင်မြစ်ပူကပြီးနေပြီတမီးကပူပြီးတော့စင်ကြယ်ဒီဖြစ်မယ်ဆိုတော့မြစ်ပူကိုနဲ့ဘုရားသခင်ကချိန်နေထပ်ထဲလိုက်ရင်တမီးလက်ခံပါမလားလို့ပြောလိုက်တော့လက်ခံပါတယ်ဒါနဲ့ message ပို့လိုက်တယ်ကိုတော့တမီးကိုဆူလိုက်တဲ့နေပူပြီးတော့ပူအောင်ချိန်30လောက်ထပ်ထဲပါဦးဆိုပြီးတော့စာပို့လိုက်တယ်ဒါနဲ့နောက်ညကျွန်တော်တရင်ပါရတယ်ဆိုတော့မီဇိုးလိုအနတ်လိုတိတ်မနာဘူးတဲ့ဒါနဲ့ကျွန်တော်ပြန်ကြည့်လိုက်တယ်ကိုတော့ချိန်30တော့နေတည်ချိန်50ထဲလိုက်ပါပို့ပြီးတော့လောင်းဆိုပြီးတော့ပို့လိုက်တယ်ဒါနဲ့သူစာပြန်လာပို့တယ်အနတ်လိုတိတ်မနာဘူးတဲ့အနေနဲ့မှမနာဘူးတဲ့ဝန်တာလိုက်တာတမီးအချိန်ကုန်တယ်နော်ချိန်များထက်ခိုင်းလိုက်နော်ပြောလိုက်တော့ဟုတ်ကဲ့ကိုတော့တ
မိကိုဆူးတဲ့မိကိုချိန်900ထဲလိုက်ပါဆိုပြီးတော့ WhatsApp မှာပို့လိုက်တော့နောက်နေ့ဘာတန်လာတယ်ဆိုတော့တမီးကအငိုတယ်စကားပြောလို့ကိုမရဘူးတာငိုတယ်သူတာပဲကျွန်တော်ကြားနေတယ်ဟာကျွန်တော်လည်းသူအငိုတိတ်တဲ့အခါမှာသူနားထောင်ဖို့ဆိုပြီးတော့ကျွန်တော်အတန်းပို့လိုက်တယ်ဒါနဲ့တပတ်ကြာမှသူကနားထောင်ဖြစ်တယ်ပြန်ပြုံးလာတယ်ကျွန်တော်မတော်မဝန်ပါတယ်တမီးကဘယ်လိုဖြစ်လဲဆိုတော့နော်တဖြည်းဒီခရစ်တော်စီနေတော့ပြီးတော့အခုမစခင်လေးမှာလက်ထပ်တော့မယ်ကျွန်တော်ကိုဘယ်မှမထွက်နဲ့နေပါနော်လို့ပြောတယ်သို့တော့ကျွန်တော်မနေနိုင်ဘူးညောင်းညသွားမယ်ဆိုပြီးတော့ထွက်လာခဲ့တယ်နောက်ဒီလာမြတ်သူတို့လက်ထပ်တော့မှာဖြစ်ပါတယ်ကိုရောကတပူးမဲ့တော့ကြောက်ဘုံများကိုဆက်ကြောချင်းမိထဲကိုပိချတော်မူမည်မဟုတ်တာဘူးစီတော်တထုဆိုင်များကိုတာတန်ဆင်းစီညာထားတော်မှာပါတယ်တဲ့ပပယ်ဆရာကြီးတာမဏိကိုမိထဲတို့ထည့်၍မိကဲတို့တထုများဖြစ်ဒီကိုဆက်စီတကယ်တော့ကိုရောဒီနဲ့မိမိရွေးချယ်တော်သူများအားလုံးကိုမိကဲတို့သူများဖြစ်ဒီကိုတည်ရနဲ့အမှုတော်အတွက်အသုံးချနိုင်ရအတွက်စုံစားဆက်စီချင်းမိထဲတို့ထဲတော်မူပါတယ်တတိကြတော့အိန္ဒိယပြည်မှာလူပေါင်း1000နဲ့ချင်းခံနောက် division ကဥက္ကဋ္ဌလည်းရောက်လာတယ် conference ကဥက္ကဋ္ဌလည်းရောက်လာတယ်ကျွန်တော်လည်းအဲ့ဒီအနေနဲ့ကျွန်တော်မြန်မာနဲ့အဲ့ဒီနေရာရောက်သွားတယ်ဒါနဲ့ပြဿနာကျွန်တော်ဘာပြဿနာလဲမမိချင်လို့မိသွားတယ်တော့ပြဿနာတော်တက်တယ်ကျွန်တော်မြန်မာတော့တော်ပဲစိတ်ဆူတယ်ပြောနေပြီဒါနဲ့ conference ဥက္ကဋ္ဌကကျွန်တော်ကိုပြောတယ် brother Siama how you are going to solve the problem I'm going to see as you solve the problem I'm going to judge you where you are who you are I'm going to judge you okay pastor don't worry I will take care of the problem ဒါနဲ့အဲ့ဒီပြဿနာကိုမစင်စားချင်တော့မြန်မာကိုကျွန်တော်ပဲပြီးတော့ပြီးမပြောနဲ့တော့ကျွန်တော်တို့ဒါလေးမပြောတဲ့ဘူးစိတ်ပြောနဲ့နေပါကိုရောဒီဒုက္ခတွေရောက်လာဝန်တာပါလေပြောလိုက်ပါတယ်အကေကျွန်တော်စိတ်ဆုပ်ခဲ့တော့ဘာပြဿနာကြုံမလဲနှစ်ချင်းခံလို့ပြီးတာနဲ့နေတဲ့စားသူတို့နည်းနည်းစားမယ်စားပြီးတာနဲ့ဘာဖြစ်မလဲကျွန်တော်ဒီဇွန်ဥက္ကဋ္ဌနဲ့ယူနီယံဥက္ကဋ္ဌကျွန်တော်ကားထဲဝင်မယ်ကျွန်တော်မြန်မာလည်းဝင်မယ်ဟိုတောင်ပေါ်တက်မယ်အဲ့ဒါအကုန်လုံးပွဲပြတ်သွားတယ်ဆိုတော့ဓမ္မတက္ကသိုလ်ကျောင်းဆရာသမားတို့ဒီမှာပြဿနာချုပ်တွေ့တာတော်တော်များလိမ့်မယ်ဒီပြဿနာတွေကိုရင်ဆိုင်ပါခရစ်တော်နဲ့ရင်ဆိုင်ပါကျွန်တော်တို့ကပြဿနာဘယ်လိုဖြေရှင်းတယ်အဲ့ဒီအပေါ်မှာကျွန်တော်တို့ရဲ့တာမှုဟာဘုရားသခင်ကထားပါတယ်ဒီဒုက္ခတွေကကျွန်တော်တို့မှာလာမယ်အဲ့ဒါဖြေရှင်းရမှာဖြစ်ပါတယ်ဒါနဲ့နံပါတ်4သွားမယ်နံပါတ်4ကနေနံပါတ်5သွားမယ်ဤခါဘုကိုတိကံချင်းတီချီချင်းနဲ့ဆုတောင်းပရနာပြုချင်းတို့ပြီးတောက်သုံးပါကချုံနေချင်းတို့ရောက်ရွေးတဲ့ဒုက္ခတွေကချူနဲ့တက်ခါလို့ရောက်ပါတယ်တတိကျတော့ပတ်ဆုံးချင်းအောင်မင်းမညတပုံရောင်မှာပိုက်လာတယ်သူဘယ်လိုလုပ်တယ်လဲကိုတော့ပိုက်လာနိုင်တဲ့မင်းမပြည်သားလို့ဒီတော့ကြောင့်ဝန်တာပါတယ် praise the Lord ဆိုပြီးတော့ဆုတောင်းလိုက်ပါတယ်ဒါနဲ့မင်းမပိုက်လာပျောက်သွားတယ်ကျွန်တော်မှုဆောင်တရားသူ့ကြောင့်ခွေးလို့ကျက်လို့အမတမကြိုက်သူရောက်ခမမကြိုက်ဘူးဘာဖြစ်လို့လဲဆိုတော့ကြောင့်သူအဆုတ်သွားတဲ့နေရာသူကြိုက်တဲ့နေရာမှာသွားတယ်ဒါနဲ့တနေ့ကျတော့သူတို့ blanket ထူကြီးဟိုဘက်မှာအီးရဘူးအဲ့မှာကြောင့်ဆွန့်သွားတယ်သွားတော့ဟေးလာမိတ်ကြောင့်လည်းမဆွန့်သွားတယ်နော်မင်းဒီ blanket တော့ဆိုတော့အဲ့ blanket ကြီးရှင်လိုက်တော့အားကြီးတော့ဒါနဲ့တော့မျက်စိကြိုက်ကိုတော့ကျွန်တော်ကြောင့်အမတားမှကြိုက်တယ်ကိုတော့တည်တယ်ဒါကြောင့်ဒီကြောင့်ကိုတော့တိမ်ပြီးပါဘယ်မှာအဆွန့်သွားရမလဲဆိုတာတိမ်ပြီးပါသူအဆွန့်သွားမဲ့နေရာအိမ်တာလုတ်ပြီးမယ်အဲ့ဒီညမှာကြောင့်သွားရမယ်လို့ဒါနဲ့အိမ်တာသူ့ကြောင့်အတွက်လုတ်ပြီးတယ်လုတ်ပြီးတော့ဘယ်လိုဖြစ်သွားလဲဆိုတော့သူ့ကိုဆောင်ကောင်းနေတာမှာသူ့ကိုမဆလိုက်အဲ့ဒီကြောင့်လေအဆွန့်သွားခြင်းတဲ့အခါမှာသူ့အိမ်တာကိုသွားပြီးအဆွန့်သွားတယ်အိမ်ထောင်မိသားစုအမတာမအားလို့လေခရစ်တော်မဖြစ်စေနဲ့အရာတစ်ခုမှမရှိဘူးဒီလောကမှာခရစ်တော်အရာခတ်တရားကိုဖြစ်စေနိုင်တယ်ခရစ်တော်မှာကျွန်တော်တို့ယုံကြည်ခြင်းရှိတယ်ဆိုရင်ဘုရားသခင်ကသူ့တဘိုးကိုပြမှာဖြစ်ပါလေဒါနဲ့နံပါတ်5သွားမယ်န
Nabanga Naba Chop, Pame Kama, Ikedo, now so Nabari. Mikedo, now so Nagasro, Alain Sagat, Pompioti, Mokta Sagat Pipi, Domo, Jenny Sutona, Pietquetia Pin, now so Nabari. General Gayero Sepama Piole, they night a bit see the whole 10 Redo Paya. They night a bit see the whole 10 Redo Paya. The Nicharo Jaja in Yala, Japatiga, Nifu Joani, Brain Baban, Algo, Yan, Chadwa, Dane, do your jar, do me Massimo, Babioles wrong. It's Jeka Amala, Pula, the love doma, Doa, Bedole, do Mema Apoma, attend, Ma. လွယ်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒီကမ္ဘာမှာသူ့လူအိမ်ဆန္ဒကိုပြောင်းလဲလို့မရတဲ့ပုဂ္ဂိုလ်ကျွန်တော်တဦးသိပါတယ်ဘယ်လိုလဲဆိုတော့ Glory be to the Father to the Son and to the Holy Ghost ကျွန်တော်တို့ဖခင်ဟာဒီသူဒါပြောတဲ့ဟာကိုတော့မဟုတ်ဘူးဒီလိုပြောလို့မရဘူး What he said we will do where he sent we will go No income. Hold on, not we there. Hold you are here. You're like, make my soon body. One is there, you know. So they had a city of Tango, Pia, General Uguay at the town. Credos, General Guare, come on. Credo Matay, Aya, logo, beach, Java. So, Bill, Meta, a country mother. Now, Bill, Jansa, Patina, General Jackson, my body. Credo in the Chichi Meta, the love to net, Samina, Yan, Zitavare, da Guroma, Toro, Kendi, Lueria, Mapachimu, Credo, Madama, one name I will know. Credo, yet Chichi Meta, Pego, Mayare, Pokuria, Jano Kasana. Credo, yet Chichi Meta, Matiku, and Pokuria. Bama Zalama, Messi Chacha. Do you take him at Dara, Messi, Takama, Tasetoma, Machati, Poku, Belemma, see the Poku, Pure Kama, Amasino, Drum Needoma, Amasin, Needoma, Pokuria, Tau Bidui, Messi, and the Wall City, Atesuna in the 8 and the Tamisana. Peatica, the Pokuria, Benacom, Simile, Edido, Punsama. Teresa ya kono pera kenga misuma pu suijo kha ya ni atane atana khani tu nya be achu do tu nya ma pa win ja de ko le chama min ya wa le geyu masai amu ma tha de pon po ba le di dukha de yaw la le ama sin no nye ko mo na ma ro lu ngel lo chan sa ma phat chin bu ai da dukha tike dukha chan sa ma phat chin ne ha pyat tana a chi so be no Kuro, Jama, Jasam, Pachimu, Dama, the Pokoma, Lumayabu, Sukro, Atanaka, Sutoma, Jasam, Pavene, Yani Samla, Sumadoman, Yani Samla, Poki, the Mama Pavene, Yani Samla, Gayu Masabu, Eddie Pokuria, Genima, the little Pioneer, Picoliware. Turu one thing among Tuku, Turu Matuna Jalaki, Turu Mutin Tujiga, Pu Tadelo, Kilibae, Jasam Pavene, Gain so sorry as a Mutin Jiga, Tegu, Pu Livae. Tudumyatama, Bonki the Mamia, Truck or Doja Pide. Say Arte Tanswa, Sudom Prana Puni Dotumia, Apugi Pidi Javadi. Jasa Papiro, Sudone, Pokuri, Wakui, people come in the money, Papa, Doma, Pibare, Gain the money, Sun Pama, Pibare, Sudone, Pokuria, Pidone, Tavi, Nisi, Pima, Pibare, good time, Lumia, Piadican Town, Lola, Uria, Sayi, Sudom, Parana, Pule, Marnai, Tamania, Kukan, Tunhanya, Green. Mimi Suasi and Yapo, don't do the Rotomia. I tell a pump, Pia, Piadi, Bokama, Mia, Asayana, Turqua, Doja, Pongole, Jama, Mia Wari, Jansa, Pa, Piro, Tai, Nisi, Sugro, Pirone, together again, Nisi, Tina Pokori, Sudone, Pokori, go a top pump people, Gok in the money, Lame, Turqua, Doja, to look. Aku ngi pibu, dodo, di piatanari lu,
ကျွန်တော်ဆုမတော်ဘဲနဲ့မတော်လွားနိုင်တဲ့အတွက်ကြောင့်ဆုတော်ရခြင်းဖြစ်ပါလေသို့တော်အဲ့ဒီအထဲမှာကိုယ်တိုင်လွတ်မြောက်ရှိတဲ့အတွက်မိတို့များမချူးစားသောသူများထာမကိုယ်တော်ဤကောင်းကင်သမားများထွက်ခွာသွားကြသဖြင့်ထူသူများကိုလည်းကျွန်မမမြင်ရတော့ပါဆုတော်ပရဏာပြုခြင်းမှာအာနေတော်ပုဂ္ဂိုလ်များဟာကြာကြာမှဖြစ်ပါတယ်။ဘာဖြစ်လို့ဆုတော်ခြင်းမှာအားနေတယ်ဆိုတော့သူမှာခရစ်တော်ဒီမှာမရှိသေးဘူး justification by faith မရှိသေးလို့ဖြစ်ပါလေ။သူရှိပြီးဆိုရင်ဒါနဲ့ဆက်ခရစ်တော်ရှိသွားမှာဖြစ်ပါလေ။မာနတမများဝမ်းအောင်လေတခင်ယေရှုကိုမတွေ့မမြင်နိုင်ရှင်အောင်သူတို့အပေါ်သို့မော်မိုက်နဲ့ဖိုးဖို့ထားကြပါလေ။သူတို့ကဝိုင်းရတဲ့စီတော်အမုံထုကိုသာကြည်ရကြသဖြင့်ဘုရားသခင်ကိုမယုံကြည်မကူးစားတော့ပဲမိတွန်တောက်တီးကြလိမ့်မည်ကျွန်တော်ခရိယလောကမှာစိတ်ဆိုးနေတဲ့အချိန်မှာမာတဲ့ဖတ်ဖို့မာကုဖတ်ဖို့ဟာအမတော်မှခက်တယ်တို့တော့အမှန်ဆိုရင်ကျွန်တော်တို့စိတ်ပြည့်နေတဲ့အချိန်မှာဘုရားသခင်စီမှာအော်ဟိတ်တော့ပါရမှာဖြစ်ပါတယ်တို့တော့ဤကဲ့သို့သောပြဿနာကြုံတွေ့တဲ့အခါမှာဆက်ဆုမထောင်းတဲ့ပုံကိုယ်တွေကိုစာတာမဏကဖုံးဖို့ထားမှာဖြစ်ပါတယ်။ကောင်းကင်တို့ဆိုင်ကြည်နေကြတဲ့အချိန်တိုင်းတာလုံးချုံမှုရှိနေကြပါသည်။ကျွန်တော်တို့ဓမ္မတက္ကသိုလ်ကျောင်းသားတို့ခရစ်တော်ရှင်ကျွန်တော်တို့ရောက်နိုင်ဖို့ပြဿနာကိုမကြည့်ဘဲနဲ့ကောင်းကင်ကိုကြည့်ကြစို့။ဒါကြလာရဖွာသူတို့မြစ်ဖူကိုပဲမကြည့်ဘူးမြစ်ဖူရဲ့ဟောဘက်ကခရစ်တော်ကိုသူတို့ကြည့်ပါလေပြဿနာဟာခရစ်တော်အတွက်ပြဿနာမဟုတ်ဘူးကျွန်တော်တို့ကိုဆုံးဆောင်ဖို့ခွင့်ပြုတာပါဒါနဲ့ကျွန်တော်ဆက်သွားရမယ့်အခါပြဿနာဟာကြီးလေးပဲကြီးလေးဖြစ်မယ်ကြီးလေးဖြစ်မယ်တို့ပြဿနာတွေဟာပြဿနာမဟုတ်ဘုရားသခင်အတွက်အမတော်မှလွယ်တယ်ဘလောက်လွယ်တယ်လဲဆိုတော့လမ်းပေါ်မှာပြည့်စိတ်ကလေးတွားတယ်သူ့နားမှာကြောက်တုံးအကြီးကြီးရှိတယ်ကိုကကြည့်အေးကျွန်တော်တို့အဲ့ဒီကြောက်တုံးကိုဖယ်လို့ရပါတယ်တို့တော့မဖယ်ဘူးဒါနဲ့အဲ့ဒီပြည့်စိတ်ကကြောက်တုံးကိုကြော်လွှားဖို့ကြိုးစားတယ်အဲ့ဒီပုဂ္ဂိုလ်ဒီတိုင်းပဲကျွန်တော်တို့ကဘုရားသခင်ရှိမှပြည့်စိတ်လိုပဲကျွန်တော်တို့ပြဿနာကိုဘုရားသခင်ကဖြေရှင်းနိုင်တယ်သူ့လက်တစ်ဖက်စံတိုင်းနဲ့ကျွန်တော်တို့ပြဿနာတွေဟာပျောက်သွားနိုင်ပါလေသူစကားတစ်ခုပြောတယ်ဆိုရင်ကျွန်တော်ပြဿနာအကုန်လုံးဖြေရှင်းနိုင်ပါလေတို့တော့ဘာလို့မဖြေရှင်းတယ်ကျွန်တော်တို့ယုံကြည်ခြင်းကိုစားဖို့ဘုရားသခင်ကဒီပြဿနာတွေကိုထားပါတယ်ကျွန်တော်ဘိုးကပါတယ်ယုံကြည်သောသူပေါ်တို့ဒီဖြစ်ရှိခြင်းတို့မရောက်တည်တင်ခြင်းရမယ်တဲ့ဒီဓမ္မတက္ကသိုလ်ကျောင်းမှာရှိတဲ့ကျောင်းဆရာမတို့နဲ့တော့ကျောင်းသူကျောင်းသားတို့ယုံကြည်တဲ့သူဘယ်နှယောက်ဒီကျောင်းမှာရှိတယ်လေဓမ္မတက္ကသိုလ်ကျောင်းမှာယုံကြည်တဲ့သူဘယ်နှယောက်ရှိတယ်လေပြဿနာကြုံတွေ့တဲ့အခါမှာစင်ပေဒရိုအော်ရာပထမဆုံးအခန်းကြီးလေးအငယ်ဆက်နေချက်တို့တိမ်တို့ကိုစုံစမ်းဆရာဖို့ယခုခံရတော့မိစစ်ချင်းအရာကိုကတိမ်တို့၌အာန်ကိုတော့အရာဖြစ်တယ်ဟုတ်ထိမှတ်၍အော်ချင်းမရှိကြနဲ့ဒီဒုက္ခရောက်လာတဲ့အခါမှာကျွန်တော်မအော်ရဘူးနံပါတ်4သွားမယ်ဒါနဲ့ကျွန်တော်ဆက်သွားမယ်ဒုက္ခတွေရောက်လာမယ်တို့တော့ပူဇော်မလို့ကျွန်တော်တို့မှာခရစ်တော်ရှိတယ်ကျွန်တော်တို့ကိုလမ်းပြမယ်ဒါနဲ့ဆက်သွားမယ်နံပါတ်10ရောက်သွားမယ်အဲ့ဒါမှကျွန်တော်တို့မှာတကယ်ယုံကြည်ခြင်းခရစ်တော်နဲ့တကယ်ကြုံတွေ့သွားမှာဖြစ်ပါတယ်စုံစမ်းတွေ့ဆောင်ခြင်းများနဲ့စမ်းသပ်စစ်ဆေးခြင်းများသည်ကျွန်တော်တို့ထံသို့အစဉ်အဟုန်ကင်းစွာဝေရောက်လာပါကဘုရားသခင်ထံသို့တူးဝင်ခြင်းက၍ဆုတောင်းပတနာပြုခြင်းဖြင့်ကိုယ်တော်နဲ့အတူကင်းစွာသောစိတ်ဒုက္ခဝေဒနာကိုခံကြပါစို့ဒီနေ့ကျွန်တော် subject ကအဲ့ဒီမောင်ကဒီပြဿနာအားလုံးကိုကြုံတွေ့ပြီးတော့ခရစ်တော်စီရောက်သွားမယ်ဆိုပြီးတော့ကျွန်တော်တက်တည်ခံသွားပါတယ်ဒီမြောက်မြကျောင်းမှာတက်ရောက်လာတဲ့ဓမ္မတက္ကသိုလ်ကျောင်းသားတို့ဂျွန်နို့စ်ကိုတတိရမှာပဲဧကဲလို့သူစကော့တလန်မှာရီဗာဗာရောက်တော့ကိုရဟန်းမင်းကမကြိုက်တော့ဒီအင်္ဂလန်မိဖုရားကိုပြောလိုက်တယ်ဒါနဲ့အင်္ဂလန်စစ်သားတွေ
Scotland ကိုတိုက်ဖို့စစ်သားတွေအများကြီးလွတ်လိုက်တယ်အဲ့ဒီလွတ်လိုက်တဲ့ခါမှာအဲ့ဒီ Scotland ကသူတို့မှာစစ်တပ်တွေအများကြီးမရှိဘူးဒါနဲ့ John Knox ကိုသူတို့သွားပြောတယ် John Knox အင်္ဂလန်စစ်သားတွေအများကြီးလာတယ်တော့ကျွန်တော်တို့ဘယ်လိုလုပ်မလဲလို့မိလိုက်တဲ့အခါမှာ John Knox ပါဘယ်လိုဖြစ်လဲဆိုတော့မတတ်နိုင်ဘူးလေကျွန်တော်တတ်နိုင်တာဒူးထောက်ပြီးတော့ဆူတောင်းတယ်အဲ့ဒါပဲတတ်နိုင်ပါလေဆိုပြီးတော့အဖြေပြလိုက်ပါတယ်အဲ့ဒီအကြောင်းအင်္ဂလန်မိဖုရား Queen Esther ကြားလိုက်တော့စက်တီဝီထားပြီးတော့သူကတုံလို့တယ် John Knox တခါဆူတောင်းပြီးတော့ဘုရားသခင်ရှိကိုခေါ်လာစစ်သားတတောင်းတဲ့ကျမကြောက်တယ်ဆိုပြီးတော့သူစစ်သားအကုန်လုံးပြန်ခေါ်လိုက်ပါတယ်ဤကဲ့သို့သောသူရဲ့ဘောဘုရားသခင်အတွက်မရတော့ဂျန်စစ်သားသူရဲ့ဘောအနောယထာမိကဲ့သို့သောရဲရင်သောဓမ္မတက္ကသိုလ်ကျောင်းသူကျောင်းသားဓမ္မဆရာ all the faculty members ဖြစ်စီချင်ပါတယ်ဒီနေ့မှာကြွရောက်လာတဲ့ဒီ Divine Service မှာကြွရောက်လာတဲ့ညီကိုမောင်နှမအားလုံးဘုရားသခင်ကောင်းခြင်းမင်္ဂလာပေးပါစေဘုရားသခင်ကျွန်တော်တို့ကိုများစွာသောယုံကြည်ခြင်းနဲ့ပြည့်ဝပါစေလို့ဆုတောင်းရင်းနဲ့အဆုံးသတ်ပါရစေ